5ရဲ့4ရဲ့1ရဲ့ဒီတစ်လုံးပေါင်းချင်း3ညကို4ရဲ့3ရဲ့3ရဲ့ဒီတစ်လုံးပေါင်းချင်း3ညလို့ပဲထည့်4ရဲ့3ရဲ့3ရဲ့ဒီတစ်လုံးပေါင်းချင်း3ညကို3ရဲ့3ရဲ့4ရဲ့ဒီတစ်လုံးပေါင်းချင်း3ညလို့ပဲထည့်ရတယ်9 3 4နဲ့3လုံးပေါင်းချင်း6ကို3ခွန်6နဲ့ဒီ3လုံးပေါင်းချင်း6လို့ပဲထည့်ရတယ်အဲကျွန်တော်တို့3ရဲ့ခွန်ရဲ့6ရဲ့ဒီတစ်လုံးပေါင်းချင်း6ကိုဒီ3လုံး6နဲ့ထည့်အောင်ခွန်ရှိရတဲ့အတွက် break 9ရဲ့1ရဲ့နှလုံးပေါင်းချင်း6ကို break 6လို့ထည့်4နဲ့3နဲ့နှလုံးပေါင်းချင်းခွန်ကို break ခွန်လို့ထည့်3နဲ့6နဲ့နှလုံးပေါင်းချင်း9 break 9လို့ပဲထည့်ခြင်းနောက်ပြီးတော့ကျွန်တော်တို့နောက်ပိတ်လိုင်းပြ4နဲ့3နဲ့နှလုံးပေါင်းချင်းခွန်ကို4နဲ့3နဲ့နှလုံးပေါင်းချင်း3လို့ခွန်လို့ပြန်ခွန်လာတယ်နှလုံး6ကိုနှလုံး6နဲ့ပြန်ထည့်နှလုံး3ညနှလုံး3ညနဲ့ထည့်နှလုံး1ကိုနှလုံး1နဲ့ထည့်အောင်ခွန်ရှိရတဲ့အတွက်4ပိတ်အဲ့တော့543ညရဲ့4ရဲ့3ရဲ့3လုံးပေါင်းချင်းခွန်ဘရိတ်လို့ထည့်ခွန်ဘရိတ်1ရဲ့9ရဲ့3ရဲ့3လုံးပေါင်းချင်း3ကိုဘရိတ်3လို့ထည့်3ရဲ့3ရဲ့ခွန်ရဲ့3လုံးပေါင်းချင်းခွန်3လုံးပေါင်းချင်း3ကို sorry ဘရိတ်3လို့ပဲထည့်ကြအဲ့တော့9ဘရိတ်3ဘရိတ်ရှင်းနော်5 4 1နဲ့3လုံးပေါင်းချင်း3ညကိုဒီ3လုံး3ညနဲ့ထည့်3 4 3 3နဲ့3လုံးပေါင်းချင်း3ညကို3 3 4နဲ့ပြန်3ည9 3 4နဲ့3လုံးပေါင်းချင်း6ကို3ခွန်6နဲ့3လုံးပေါင်းချင်းပြန်6ခွန်3 6နဲ့3လုံးပေါင်းချင်း6ကိုဒီ3လုံး6နဲ့ထည့်အောင်ခွန်ရှိရတဲ့အတွက် break 9အဲကျွန်တော်ကဒီနေ့sorry ဗျ break 9ကြိုက်break 9ကြိုက်တယ်54မင်းရောကြိုက်3 break 2ကြိုက်ကျွန်တော်ပြောတဲ့ဘောပေါက်လားမသိဘူး1ရဲ့5ရဲ့နှလုံးပေါင်းချင်း6ကို6 break ဟုတ်ပါဘူး5နဲ့1နဲ့နှလုံးပေါင်းချင်း6ကို6 break 4နဲ့3နဲ့နှလုံးပေါင်းချင်းခွန် break 9နဲ့4နဲ့နှလုံးပေါင်းချင်း3ကို3 break 3နဲ့6နဲ့နှလုံးပေါင်းချင်း9 breakနှလုံးခွန်လို့ရိုက်လို့နှလုံးခွန်လို့ရိုက်လို့နှလုံးခွန်နဲ့ထည့်တယ်နှလုံး6လို့ရိုက်လို့နှလုံး6နဲ့ထည့်နှလုံး3ညလို့ရိုက်လို့နှလုံး3ညနဲ့ထည့်တယ်နှလုံး1လို့ရိုက်လို့နှလုံး1နဲ့ထည့်ခွန်ရှိရတဲ့အတွက်4ပိတ်54ကြိုက်ရင်3ပါဗျဒီလောက်ပါပဲဗျကျွန်တော်မိတ်ဆွေတို့နော်ကျွန်တော်လည်းအလုပ်ရောက်နေလို့ပါဗျနော်